နိုင်ငံတော်အတိုင်ပင်ခံနဲ့နိုင်ငံတော်သမ္မတတို့ဟာရွက်ကောက်ပွဲတုန်းကဥပဒေနဲ့အညီဆောင်ရွက်ခဲ့တာတွေသာဖြစ်ပြီးဝေဖန်ပြောဆိုနေသူတွေဟာတော့မိမိတို့ရဲ့နိုင်ငံရေးကိုပြန်တက်နေသူတွေသာဖြစ်တယ်လို့နိုင်ငံတော်သမ္မတရုံးရဲ့ပြောရေးဆိုခွင့်ရှိသူဦးစောထေကတုံ့ပြန်ပြောဆိုလိုက်ပါတယ်။ဇန်နဝါရီ10ရက်နေ့ကနေပြည်တော်မှာရှိတဲ့နိုင်ငံတော်သမ္မတအိမ်တော်မှာကျင်းပပြုလုပ်တဲ့သတင်းသာရှင်းလင်းမှာသတင်းတောက်တွေရဲ့မေးမြန်းမှုကိုယခုလိုပြန်လည်ဖြေကြားခဲ့တာလည်းဖြစ်ပါတယ်။ပြန်ကြည့်လိုက်1990ရွက်ကောက်ပွဲ2015ရွက်ကောက်ပွဲအခုပြီးခဲ့တဲ့2010ရွက်ကောက်ပွဲဒီတိုင်းပဲပြတ်တက်နိုင်တာပဲ။လူလူရဲ့သဘောထားပြီးရင်လူလူရဲ့ထောက်ခံမှုကဒီတိုင်းပဲရှိနေတာပဲ။အဲဒါကိုကြည့်ရင်ကျွန်တော်ရှင်းပါတယ်။အဲ့တော့ကျွန်တော်တို့ပြောချင်တာကမဟုတ်မှန်ဝေဖန်ပြောကြားနေတာတွေပေါ့နော်လုံနေတဲ့အဖွဲ့အစည်းတွေပုံကိုတွေပေါ့နော်ဒီပုံကိုတွေအနေနဲ့ဟိုပြောရရင်တော့ကိုယ့်နိုင်ငံရေးကိုကိုပြန်တတ်တာပေါ့နော်ကိုယ့်နိုင်ငံရေးကိုကိုပြန်တတ်တဲ့ political စူးစိုက်ပေါ့နော်နိုင်ငံရေးကျွန်တော်ဇွဲကြိုးချတာဖြစ်လိမ့်မယ်ဆိုတာကိုတော့ကျွန်တော်ရှင်းရှင်းလင်းလင်းပြောချင်ပါတယ်နိုင်ငံတော်အေဂျင့်တာယာရင်းနဲ့ဖွံ့ဖြိုးရေးကောင်စီဥက္ကဋ္ဌဗိုလ်ချုပ်မူကြီးတန်းရွှေကိုတိုင်2010ပြည်နှစ်အောက်တိုဘာလ21ရက်နေ့မှာလက်မှတ်ရေးထိုးထုတ်ပြန်ခဲ့တဲ့ပြည်ထောင်စုအစိုးရအဖွဲ့ဥပဒေရှိပါတယ်။အဲ့ဒီဥပဒေရဲ့ပုံမှန်ခုံပုံမှန်ခွဲခါခွဲထဲမှာတော့နောက်လာမယ့်ရွက်ောက်ပွဲတရက်ရက်မှာပါဝင်ရွေးချယ်ခံမဲ့သူဖြစ်တယ်ဆိုရင်ဆိုတဲ့အချက်တစ်ချက်ကြောင့်နိုင်ငံတော်သမ္မတဒုတိယသမ္မတပြည်ထောင်စုဝန်ကြီးတွေနဲ့ပြည်ထောင်စုရှေ့နေချုပ်တို့ဟာအစိုးရဥပဒေရဲ့ပုံမှန် 38 အရပေးအပ်ထားတဲ့ရွက်ောက်တင်မြှောက်ပိုင်ခွင့်မဆုံးရှုံးစေဖို့ကော်မရှင်ကကြေညာတဲ့နေ့ကစပြီးဖွဲ့စည်းပုံအခြေခံဥပဒေပုံမှန် 120120တိုးနဲ့ညီရွက်ောက်ပွဲဆိုင်ရာပါတီစည်းရုံးရေးလုပ်ငန်းနဲ့နိုင်ငံစည်းရုံးရေးလုပ်ငန်းတွေကိုလှုပ်ဆောင်ခွင့်ရှိတယ်လို့ဥသောထေကပြောပါတယ်။ဒါအပြင်ဥတည်အေဥက္ကဋ္ဌဖြစ်တာဝန်ယူဆောင်ရွက်ခဲ့တဲ့ရွက်ောက်ပွဲကော်မရှင်နဲ့ဥလာသိန်းဥက္ကဋ္ဌဖြစ်တာဝန်ယူဆောင်ရွက်ခဲ့တဲ့ကော်မရှင်နှစ်ခုလုံးရဲ့ထုတ်ပြန်ချက်ဟာရက်စွဲနဲ့လက်မှတ်သာကွာပြီးကြံကြင်ညာချက်တွေဟာအတူတူပဲဖြစ်တယ်လို့ဥသောထေကဆိုပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေပုံမှန် 1.5 ပြီးရင်ပြည်ထောင်စုစိုးရအဖွဲ့ဥပဒေပုံမှန် 43 မှာနိုင်ငံတော်သမ္မတဟာဖွဲ့စည်းပုံအခြေခံဥပဒေရ၎င်းဥပဒေတရရရ၎င်းမိမိအားအနှင်းထားသည့်တာဝန်နှင့်လုပ်ပိုင်ခွင့်များကိုကျင့်သုံးဆောင်ရွက်မှုသို့မဟုတ်ကျင့်သုံးဆောင်ရွက်သည့်အနေဖြင့်ပြုခဲ့သောပြုလုပ်မှုအတွက်မြည်သည့်လွတ်တော်မြည်သည့်တရားရုံးနှင့်မျှဖြေရှင်းရန်တာဝန်မရှိကြောင်းကြားထမ်းထားတာလည်းကျွန်တော်တို့တွေ့ရှိနိုင်ပါတယ်။ပြန်ချုပ်ရရင်တော့ကျွန်တော်တို့နိုင်ငံတော်သမ္မတကြီးရောနိုင်ငံတော်တာဝန်ပုဂ္ဂိုလ်ရောဥပဒေနဲ့ညီပြီးလုပ်ကိုင်ဆောင်ရွက်ခဲ့တာဖြစ်တယ်။ဥပဒေနဲ့မညီညွတ်တာဘာတစ်ခုမှလုပ်ခဲ့တာမရှိဘူးပေါ့။ဒီလိုတွေကိုလည်းကျွန်တော်တို့ဟိုအထင်ရှားပါတော့မီဒီယာတွေကတစ်စက်ဒီနေရာနေကျွန်တော်တို့ရှင်းရှင်းလင်းလင်းအသိပေးလို့ပါတယ်လက်ရှိမှာတော့ဝေဖန်နေသူတွေဟာရွက်ောက်ပွဲအရှုံးကိုလက်မခံနိုင်သူတွေမခံနိုင်ယူသူတွေဖြစ်ပြီးတော့ရွက်ောက်ပွဲနဲ့ပတ်သက်ရင်မဲပေးခဲ့တဲ့ပြည်သူတွေကဘယ်သူကိုမဲပေးခဲ့တယ်ဘယ်ပါတီကိုယ်တိုင်ကိုမဲပေးခဲ့တယ်ဆိုတာအသိဆုံးဖြစ်တယ်လို့ဦးစောထေကရှင်းပြပါတယ်ပြီးခဲ့တဲ့ရက်ပိုင်းကနိုင်ငံတော်သမ္မတဦးဝင်းမြင့်အပါအဝင်15ဦးကိုအာဏာပိုင်မေးစာချုပ်တော်အမိတ်စစ်စစ်ပေးဖို့အတွက်ရခိုင်စစ်ဥပဒေချုပ်ဟောင်းဖြစ်ပြီးတော့လက်ရှိအမျိုးသားနိုင်ငံရေးဒီမိုကရက်တစ်ပါတီဥက္ကဋ္ဌဖြစ်တဲ့ဦးစိုးမောင်နဲ့ပြည်ခိုင်မျိုးပါတီဗဟိုအလုံးမှုဆောင်ဦးလသိန်းတို့ကရှင်းနေဦးစော်ဝိတ်ကနေတဆင့်လျှောက်ထားတာလည်းဖြစ်ပါတယ်ဒီလျှောက်ထားမှုကိုတော့လာမယ့်ဇန်နဝါရီ29ရက်နေ့တရားလွှတ်တော်ချုပ်မှာလက်ခံဖို့တင်မတင်ဆုံးဖြတ်သွားမှာလည်းဖြစ်ပါတယ်ကျွန်တော်တန်းထိုင်အောင်ပါခင်ဗျာ